အားလုံးပဲမင်္ဂလာပါဒီမိုလေး creation စမ်းနေပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ channel လေးမှာအခုမှ design ပိုင်းကိုစပြီးလေ့လာနေတဲ့သူများတို့ကိုရည်ရွယ်ထားခြင်းဖြစ်ပါတယ် Photoshop Illustrator ကိုအသုံးပြုပြီးဘယ်လို design တွေဆွဲမယ်တူးတွေကဘယ်လိုအသုံးဝင်လဲဘာသာတွေ design တွေမောက်ပဲဘယ်လိုလုပ်ရလဲဆိုတာကိုတစ်ခုချင်းအခြေခံကစပြီးသင်ကြားပေးမယ့် channel လေးဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးမစခင် channel လေးကို subscribe လေးလုပ်ဘေးနားက notification လေးကိုနှိပ်ပေးခဲ့ပါဦးတောင်းဆိုလိုက်ပါတယ်ကဲဗီဒီယိုလေးစလိုက်အောင်ဆိုရှင်ဒီပုံကိုဒီပုံပေါ့နော်ဒီက copy ဆွဲထားရမှာပေါ့နော်ဒီက copy လုပ်ထားဖို့တော့ control J ကိုတစ်ချက်နှိပ်မယ်နှိပ်ပြီးရှင်ခုနကကျွန်တော်ပြောရဲဆိုပါတော့ object selection ကိုရွေးမယ်ပေါ့နော်ရွေးလိုက်ရွေးပြီးရင်သူကကိုယ်ပြန်ထားခြင်းတော့ဒီနားမှာအခုလူပုံကိုတစ်ချက်ချက်ထောက်လိုက်ထောက်လိုက်ပြီးတော့ဒီမှာ selection လေးဝင်သွားပြီနော် selection ဝင်သွားပြီဆိုရင်ကျွန်တော်တို့ကဒီမှာ layer ပေါက်ကနေပြီးတော့နော်အဲ့ layer မှာကိုချက်ရွေးလိုက်နော်ဆိုတော့ဒီမှာဟိုဖြစ်သွားပြီနော် layer မှာဖြစ်သွားပြီအဲ့တော့အခုကျွန်တော်တို့ကစာရိုက်မယ်ပေါ့နော်တူပေါက်ကနေပြီးတော့နော် keyboard ကနေပြီး shortcut key ကိုတီနှိပ်လို့ရတယ်နော် okay အဲ့တော့ကျွန်တော်2025ဆိုရိုက်အဲ့ဒီမှာတခုကကိုကြိုက်တယ်ဟိုပါဘောနော်ဟိုဒီ font ကိုရွေးလို့ရတယ်ဗောနော်ကျွန်တော်ကတော့အခုဒီ font လေးကြိုက်လို့ဒီ font ကိုရွေးထားတာပေါ့ color ကိုအယူထားမယ်နော် okay ဒါဆိုရင်ဒီမှာနော်မူတူးလေးပြောင်းပြီးတော့ကျွန်တော်တို့ကရွှေ့လို့ရတယ်နော်မူတူးလေးပြောင်းရွှေ့လို့ရတယ်နော် okay ပြီးရင် control T keyboard ကနေပြီးတော့ control T နှိပ်လိုက်ရပြီပြီးရင်ကျွန်တော် order နဲ့ shift ကိုပြီးထားပြီးတော့ down ကနေဆွဲမယ်ကိုလိုချင်တော့အနေထားရောက်ပြီဆိုရင်ရက်လိုက်မယ်နော် okay ပြီးရင် enter တစ်ချက်ခောက် okay ဒီလိုလေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်ဒီမှာဒီ layer အပေါ်ရောက်နေတာပေါ့နော်ကျွန်တော် layer ပေါက်မှာချက်ကြည့်ရင် layer ဒီမှာနော်ဆိုတော့ကျွန်တော်တို့ကသူ့ကိုအောက်ကိုမောက်ကလေးကိုပြီးထားပြီးတော့ဆွဲချလိုက်ဆွဲချပြီဆိုရင်ဒီလူရဲ့ပုံအောက်ကိုရောက်သွားပြီဆိုရင်ကျွန်တော်ကဘလော့စီကိုအရင်ဆုံးဒီ layer လေးကိုမျိုးလုံးလေးမှိတ်ထားမယ်နော်မှိတ်ထားပြီဆိုလို့ရှိရင်ကျွန်တော် control T နော် keyboard က control T ကိုနှိပ်လို့ရတယ်နော် control T ကိုချက်နေပြီးလို့ရှိရင် right ထောက်ပြီးလို့ရှိရင်sorry ဒီနေရာမှာထုတ်ပါတော့မယ်ဆိုကျွန်တော်တို့ကသူ့ကိုဒီစလုံးကိုကျွန်တော်တို့က right ထောက်ပြီးလို့ရှိရင်နော် reset တိုက်နှိပ်လိုက်နော်နှိပ်လိုက်ပြီးတော့ပြောင်းသွားပြီဆို control T နှိပ်ပြီးတော့ကျွန်တော်တို့ကဒီမှာ desktop ကိုနော် desktop ကိုရွေးပြီးရင် order ရဲ့ share ပြီးတာkeyboard ကပြီးထားပြီးတော့ reset ချဟုတ်ပြီနော်ပြီးရင်ဒီနောက်ကလည်း switch ချက်ပြီးရင်ကျွန်တော်တို့က right ထောက် skill ကိုယူပြီးရင်ရှိနေတွန်းလိုက်ပြီးအောက်နေချနော်အောက်နေချပြီးရင်ကျွန်တော်တောင်းကနေချက်ပြန်ဆွဲမယ် order နဲ့ shift ပြီးတာနော်ပြီးရင်အနာချက်ခောက်ဆိုတော့ကျွန်တော်ဒီမှာဒီ layer လေးကိုမျိုးလုံးဖွင့်လိုက်ကြပါတော့ဒီမှာ layer လေးကိုမျိုးလုံးဖွင့်လိုက်ပြီဆိုလို့ရှိရင်နော်ဒီမှာအောက်ရောက်ပါဟုတ်ပြီနော်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် right ချက်ထောက်ဒီရဲ့ခုနစလုံး2025ဆိုတဲ့စလုံးရဲ့ layer မှာ right ချက်ထောက်ပြီးရင်နော် bearing option ချက်ရွေးဒီမှာပေါက်ကြလာပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်မှသွားစရာမလိုဘူးဒီရဲ့ bearing option ထဲမှာနော် underline ဟော layer မှာချက်ကျွန်တော်ဒီမှာကစားကြည့်မယ်ဒီဟာလေးကိုကွဲဖို့အတွက်ကိုကျွန်တော်တို့ order လေးဖိထားမယ်ပေါ့နော် order လေးဖိပြီးတော့ဟိုဖြစ်အောင်နော် okay ဒီမှာကိုပြောင်းရင်ပြောင်းတယ်လို့ဒီမှာတွားပြီးတော့ဒီမှာနော်ကိုလိုချင်တဲ့အနေထားရောက်ပြီဆိုလို့ရှိရင်ရက်လိုက်လို့ရတယ်နော်ဒီမှာ
အခုဒီဘက်ကမပြောက်ဘူးဆိုတာကကျွန်တော်တို့ကဒီကောင်ကနည်းနည်းလေးအပေါ်ကိုကြွနေလို့ပေါ့နော်နောက်ကနောက် background ဟိုပါပေါ့နော် background ကြီးlayer နဲ့လည်းသူကအပေါ်နည်းနည်းကြွနေလို့အခုလိုမျိုးဖြစ်နေတာအဲ့တော့ကျွန်တော်ခဏလေး okay ပေးလိုက်ပြီးရင် control delete ချက်နေပြီးတော့ကျွန်တော်မတက်ဆော့ပြီးနည်းနည်းလေးချဒါကိုလိုရင်လိုအပ်တယ်လို့ကိုလိုလိုမျိုးချိန်လို့ရတယ်ပေါ့နော်ဆိုတော့ဒါဆိုရပြီး okay နော်ဒါဆိုလို့ရှိရင်ခုနကကျွန်တော်ပုံမှန်ပြခဲ့တဲ့အတိုင်းဖြစ်သွားပြီနော်အဲ့တော့မှကျွန်တော်တို့ကကြီးမလားသေးမလားကျွန်တော်ရုံလုပ်လို့ရတယ်နော်ဆိုတော့ဒီလိုလုပ်လို့ရတဲ့နည်းက2နည်း3နည်းလောက်ရှိတယ်ပေါ့နော်ဒါကတော့အခုအလွယ်ဆုံးနည်းလေးကိုကျွန်တော်ချက်ပြလိုက်တာပေါ့နော်ဒါကိုဖြတ်ချလိုက်လို့ရတယ်ပေါ့နော်ဒါဆိုရင်အဆင်ပြေမှထင်ပါတယ်အဲ့တော့ဒါကိုကြည့်ရင်လည်းမရှင်းတာရှိတယ်ဆိုရင်ကျွန်တော်တို့ comment box မှာမေးကြလို့ရတယ်နောက်ပိုင်းသိချင်တဲ့ဗီဒီယိုလည်းသိချင်တဲ့ဟာအကြောင်းအရာပါเนาะအဲ့ဒါတွေကိုလည်းကျွန်တော်တို့ comment box မှာရေးခဲ့လို့ရပါတယ်ဒီဗီဒီယိုကမိတ်ဆွေတွေတစုံတရာအကျိုးရှိရဆိုရင်ကျွန်တော် like ရ subscribe လေးလုပ်ခဲ့ပေးပါလို့တောင်းဆိုပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြမယ်